ဝဲခုလိုလှပနေရဲ့လျှော့ချက်ကိုသိချင်လားမလှလိုက်တာသမီးလည်းမမအရွယ်ရောင်းရင်ဒီပန်းလေးလိုလှလာမှာပေါ့သမီးလှလာလဲမမပူရောင်းလှသွားသေးရဲ့မမမှာဖေရှားရှိရဲ့လေသမီးကိုပေးလိုက်မယ်ထေချာမှတ်ထားမယ်နော်တမူထူးခြားသောတဘာဝရဲ့အလားတက်စာဖေရှား Zee Farm